မင်္ဂလာပါ Telegram မှာစစ်ချက်ဘက်ဂရုတွေအပြာကဂရုတွေမှာကိုက join ထားတယ်ဝင်လာတယ်ဆိုရင်တော့အများမြင်မှာမတင်တော်လာပါဘူးကိုကကြိုက်တယ်ဝါဒနာပါတယ်ဆိုပေမဲ့လည်းတခြားလူတွေကကိုဘုံကြည့်တဲ့အချိန်မှာအပြာကဂရုတွေ Telegram ဂရုတွေမှာတွေ့နေရတယ်ဆိုရင်တော့မတင်တော်လာပါဘူးဒါဆိုရင်ကျွန်တော်တို့ရဲ့ Telegram ကိုကိုတယောက်တည်းတည်တံ့ဖို့အတွက် Telegram ကိုပထမဆုံးလုပ်ထားတင်မှာက lock ခတ်ထားဖို့လိုအပ်တယ်ပြီးတော့နောက်တစ်ခုကတော့ Telegram ကကို join ထားတဲ့ channel ရနေပြီးတော့ဒီတော့ video တင်လာတဲ့အခါမှာ note မတန်းအောင် note လေးပိတ်ထားပေးဖို့လိုအပ်တယ်။ Okay ဒီနှစ်ခုကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာကိုရှင်းပြပေးပါမယ်။ Okay ဆက်ကြည့်လိုက်အောင်။ပထမဆုံးနဲ့ကျွန်တော်တို့က Telegram ကို local အသုံးပြုဖို့အတွက် Telegram ကိုတစ်ချက်နှိပ်လိုက်မယ်။အဲဒါကို navbar နဲ့ Telegram ရဲ့ setting နဲ့ဝင်ပြီးတော့ local ဖို့အတွက်မြင်းကြောင်းလုံးကြောင်းကိုတစ်ချက်နှိပ်လိုက်။မြင်းကြောင်းလုံးကြောင်းနှိပ်ပြီးရနဲ့ဒီအောက်မှာရှိတဲ့ setting ဆွဲနေရာကိုထပ်ပြီးတော့နှိပ်ပြီးလိုက်မယ်။နှိပ်ပြီးရနဲ့ dimension power cm security ဆွဲနေရာကိုတစ်ချက်နှိပ်ပြီးလိုက်မယ်။ဒီနေရာရောက်ပြီဆိုရင်တော့ဒီမှာ background law ဆိုတဲ့နေရာရှိတယ်။တော့ပုံစံလူကိုလေးနဲ့အဲ့ဒီနေရာကိုတစ်ချက်နှိပ်ပြီးလိုက်မယ်။ဒီနေရာနှိပ်ပြီးတော့ထပ်ပြီးတော့ background ဆိုထပ်ပြီးတော့နှိပ်ပြီးလိုက်မယ်။ဒီနေရာမှာတော့ password လေးလုံးရိုက်ထည့်ပေးရမယ်။လေးလုံးကိုနှစ်ခါရိုက်ထည့်ပေးရမယ်။ Okay ဒါကိုမှတ်မိလဲခဏလိုအပ်နံပါတ်ရိုက်ထည့်ပေးကျွန်တော်ဒီဘက်အတန်းလေးပဲရိုက်မယ်။၄၉ပြီးတော့နောက်တစ်ခေါက်အတီးပြရန်အတွက်အဲ့ဒီခဏကိုပဲနောက်တစ်ခေါက်ထည့်ရိုက်ပေးမယ်။Okay ဒါဆိုရင်တော့ရှားသွားပြီပေါ့เนาะပြီးရနေကျွန်တော်တို့ကဒီမှာဆိုရင် auto load ဆိုနေရာမှာအချက်နှိပ်လိုက်မယ်ဒီနေရာမှာကျွန်တော်တို့က1 minute ကိုထားပေးလိုက်မယ်ပြီးရနေ down နေလိုက်မယ်ဒီလိုမျိုးနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကအရင်သုံးလုံးမှာဆိုရင်အကောက်ကို load ဖြည့်ပြီးမှလာဝင်ရောက်အတုံးပြောင်းမှာဖြစ်တယ်ပြီးတော့တရင်ဟန်သုံးပြီးတော့ဝင်တော့ရတယ်ဒါပေမဲ့3 minute ကျော်သွားရင်တော့ကျွန်တော်တို့က load ထည့်ပေးရမယ် Okay ဒါဆိုရင်ကျွန်တော်တို့ကပထမဆုံးအနေနဲ့တေဂရန်ကိုလောက်ခဏီလောပြီးဆုံးသွားပြီဒါဆိုရင်နောက်တစ်ခါလောရမယ့်တစ်ခုရှိရယ်တေဂရန်နေပြီးတော့ကိုချိုင်းနာတဲ့ channel ရနေပြီးတော့တစ်တော့ video တင်လာတဲ့အခါမှာ note လေးရေးပြလေးလေးရှိရယ် okay အဲ့ဒီ note ရေးမတက်အောင်ကျွန်တော်တို့ကပိတ်ထားဖို့လိုအပ်တယ် okay note ရေးမတက်ဖို့အတွက်ကျွန်တော်တို့ကအပြုံလောကထွက်တေဂရန်ကိုစုံရဲကိုကြာကြာလေးဖိလိုက်ကြာကြာလေးဖိထားရင်ဒီမှာဆိုရင်အဲ့ info ဆိုစာကြောင်းပေါ်လာမယ်တချို့ဖုန်းတွေမှာတော့အဲ့ info စာကြောင်းမပါဘူးဒါပေမဲ့အဲ့ info အပေါ်ကအဲ့ logo လေးနဲ့ပေါ်လာရင်တော့အဲ့ဒီနေရာလေးမျိုးတစ်ချက်နှိပ်ပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ကတေဂန်ရဲ့ setting တွေကိုရောက်သွားမယ်။ Okay ဒါဆိုရင်ကျွန်တော်တို့ကအောက်မှာရှိတဲ့ MEG machine numeration ဆိုတဲ့နေရာတစ်ချက်တက်ပြီးတော့နှိပ်ပေးတယ်။ဒီနေရာနှိပ်ပြီးရင်လည်းကျွန်တော်တို့ကဒီအပေါ်မှာရှိတဲ့ allow numeration ဆိုတဲ့နေရာမှာဖွင့်ပေးထားအဲ့ဒီနေရာကိုကျွန်တော်တို့ပိတ်ပေးလိုက်မယ်။ဒီလိုမျိုးပိတ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့တေဂန်မှာ join လာတဲ့အပြာက group ကြီး switch back group ကြီး join လာတဲ့အတတတတော့ view တင်လာတဲ့အခါမှာအပေါ် numeration လေးတွေ note ရေးတတ်လာမှာမဟုတ်တော့ပါဘူး။ကျွန်တော်တို့ကတေဂန်နဲ့ကိုဝင်ကြည့်မလားဘာတင်နေဘာတင်နေဆိုတော့တီးချရမယ်ကျွန်တော်တို့စခွင်ပေါ်လည်း note ရေးတက်လာမှာမဟုတ်တော့ပါဘူး okay ဒါဆိုရင်နားလည်တော်လောက်ပြီလို့ထင်ပါတယ်ဒီဗီဒီယိုလေးကို channel လေးဆိုရင် like share လေးပြီလို့ပြပါ